တော်ချင်းချန်တော့သိဒီကရာရာခံပြောမဲ့အထီးတော့မန်ရှော့ခေတယောက်တည်းပြန်တော့မခီအလွမ်းလေးကိုအမြန်တော့ခက်အကြံဉာဏ်စောတတ်ပြီးမမပဲမှန်တော့တတ်ပြီးအမောလေးစိတ်လျှော့မကြည့်မင်းဖြစ်ချင်တာသိတော့မသိရဲ့ဇာသိခါအပိတ်ပေါ်ရမီအတွေ့အကြုံဆိုင်ရဲ့ခါစင်စားရထုံလိုက်ဖြစ်နေဆိုရရယုံခိုင်းယုံလိုက်ချစ်ခွဲစရာနှလုံးသားအဖြစ်အုံမိုင်းနေတဲ့ကဘာမစုပ်တစ်ပိုင်းနေတဲ့ကနေခေါင်းရှုပ်ခေါင်းကိုခိုင်းနေတဲ့ကနေမုံတိုင်းနေတဲ့ကပန်ရုံးနဲ့ဆိုတော့ကိုလုံးဝကိုမောင်းထုတ်အကုန်တိုင်းနေမှာမင်းအချင်းနဲ့တော့ကတော့မြစ်ပင်လေဆိုရင်ကိုကကန်းဆက်လောက်ပဲဖြစ်ချင်တယ်အချင်းရဲ့ရစ်ပင်လေမှာမိုက်လို့တုံပြီးတော့ပဲနေဝင်လွယ်တယ်ဖားသူခကြီးကိုအပြစ်မြင်တဲ့အခါလူတိုင်းကမင်းဆုံးချစ်ချင်ခဲ့မယ်အဲ့ဒါဟာဘသူပုံမြင်လဲလို့မေးလို့မရတဲ့ဒုနီယာရဲ့အယူပုံမြင်ဖြစ်စမဲကွာလဲတိုင်းကစိတ်တက်တယ်မင်းမခုံးလာမှမိကိုကချီနူးရစကားလေးတွေတင်တိုးလိုက်ပြီးရီမောဆိုကစားတဲ့မင်းနှခမ်းတွေကပိုင်လေးကိုခရီးထိုးလိုက်အဲ့အကြောင်းပြန်စင်လာစိတ်ကိုတီလျှော့လိုက်မမေ့တဲ့အရာတွေကလည်းဒီသဘောတိုင်းမင်းအစ်စ်တွေထားလိုက်ပါမေးရမှာမင်းတို့အစားထိုးပြီးရီမောလိုက်ပါချစ်ရတဲ့မငါခံစားချက်လေးတွေကုန်လုံးလို့ပြလိုက်တဲ့ကောင်းလေးချင်းတွေငါတန်နေအမရိုင်းနဲ့ခေရင်ကောင်းမယ်အခုတည်း